ဒီကနေ့အတွက်နေစဉ်သတင်းတွေကိုတင်ဆက်ပေးအောင်မှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ပွင့်ပြူမြို့နယ်ကြီးအောင်ကြီးဝတမန်ရေဘိုလွဲ့သုံးပေခွဲခန့်ဆက်လက်ရေးကြော်လျက်ရှိရေးဆိုတဲ့သတင်းစမတ်ရေမီတာစနစ်ရေဟုံမြို့နေရာဒေသအချို့ပိုင်းလော့ပရောဂျက်စင်တာတက်ဆက်အသုံးပြုရန်စီစဉ်နေဆိုတဲ့သတင်းအစရှိရဲ့နေစဉ်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဦ
ှိရေဆိုတဲ့တဲ့မှာမကွေးတိုင်းဒေသကြီးဖွင့်ဖြူမြို့နယ်မှာယခုရက်ပိုင်းနေ့စဉ်မိုးရေရွာသွန်းနေရကြောင်းဒေသခံတောင်သူတွေစိုက်ပျိုးရေးအတွက်မိခိုအားထားရတဲ့ကြီးအောင်ကြီးဝတမန်မှာမိုးရေဝင်ရောက်မှုရှိနေပြီးတော့စက်တင်ဘာ19ရက်မနက်6နာရီတိုင်းထွာချက်အရတမန်ရေပြင်းမဲ့ဖြစ်တဲ့ပေ340အထက်တမန်ယူပိုလွဲမှ3ပေခွဲခန့်ဆက်လက်ရေပျော်ကြားရရှိကြောင်းအဆိုပါကြီးအောင်ကြီးဝတမန်မှတာဝန်ခံအီအီဦးစိုးတိထံကနေသိရပါတယ်။ယခုရက်ပိုင်းမိုးရွာသွန်းမှုတွေစိတ်နေရအတွက်ကြည်ုံကြည်ဝတမန်မမိုးရဝင်ရောက်မှုတိုးကတမန်ရေပိုလွဲကနေဆက်လက်ရေပျော်ကြမှုရှိနေပါတယ်။စက်တင်ဘာ19ရက်မနက်တိုင်းခွာရမှာတမန်ရေပြည့်အမှတ်ဖြစ်တဲ့ပေ340အထက်ရေပိုလွဲကနေ 3.5 ပေခန့်ရေကျော်ကြမှုရှိပါတယ်။တမန်ရေဝင်ရောက်မှုအခြေအနေနဲ့တမန်ရဲ့အကြံခံမှုတွေကိုနေ့စဉ်မပြတ်အဆောင်ကြည့်နေပါတယ်။ယခုလက်ရှိတမန်ရေပိုလွဲကရေကျော်ကြမှုကစိုးရင်ပွဲရအခြေအနေမရှိပါဘူး။ဒေသခံပြည်သူတွေကိုလည်းတမန်ရေဝင်ရောက်မှုအခြေအနေနဲ့ရေပိုလွန်းကနေရေကျော်ကျမှုတွေကိုနေ့စဉ်အသိပေးနှိုးဆော်ထားပါတယ်လို့အဆိုပါကြီးအောင်ကြီးဝတမန်တာဝန်ခံအေအီဦးစိုးတင်းကပြောပါတယ်ရှင်။ဆက်လက်ပြီးစမတ်ရေမီတာစနစ်ရန်ကုန်မြို့နေရာဒေသအချို့ပိုင်းလော့ project စမ်းသပ်တက်စင်အသုံးပြုရန်စီစဉ်နေဆိုတဲ့တဲ့မှာရန်ကုန်မြို့မှာလူကိုယ်ရံသွားရောက်ပြီးတော့ရေမီတာဖတ်တဲ့စနစ်ကနေနည်းပညာအသုံးပြုပြီးတော့ online ကနေဖတ်ရရတဲ့ခင်မိအစင်းမြင့်နည်းပညာသုံး smart ရေမီတာစနစ်ကို pilot project အဖြစ်စမ်းသပ်တက်စစ်အသုံးပြုသွားဖို့စီစဉ်ဆောင်ရွက်လျက်ရှိကြောင်းရန်ကုန်မြို့တော်အစီအပင်သွားရေးကော်မတီရေအရေးအမြင့်နဲ့ရေမေးဝေလုပ်ငန်းတာဝန်ခံအဖွဲ့ကသိရပါတယ်။ထို့သောခင်မိအစင်းမြင့်နည်းပညာသုံး smart ရေမီတာစနစ်ကိုပြောင်းလဲအသုံးပြုခြင်းဖြင့်ဝင်တန်းဦးရဲ့အနေငယ်နဲ့အွန်လိုင်းကနေပြီးတော့ရေမီတာဖန်နိုင်တာကြောင့်လုပ်ငန်းတွင်ကျယ်မှုရှိသလိုရေဘိုးရေကဆုံးရှုံးမှုပမာဏလည်းရောကျအလားနိုင်တယ်လို့ရေဘိုးမျိုးတော်အစီအပင်သရာရေးကော်မတီရေရရှိရေးနဲ့ရေပေးဝေလုပ်ငန်းတာဝန်ကအဖွဲ့ကဒုတိယညွှန်ကြားရေးမှူးချုပ်ဦးမြင့်စောတန်းကပြောပါရယ်ပြည်သူရဲ့အနေနဲ့လည်းရေတို့အသုံးဆွဲထားရေပမာဏကိုသက်ဆိုင်ရာမိုဘိုင်းအပလီကေးရှင်းကတစ်ဆင့်အလွယ်တကူလေ့လာသိရှိနိုင်မှာဖြစ်ပြီးတော့အဆိုပါခင်မိအစင်းမြင့်ဒီပညာသုံးsmart ရေမီတာစနစ်ကို pilot project အဖြစ်ရန်ကုန်မြို့မှာရှိတဲ့ရေသုံးဆဲမှုပုံစံအမျိုးမျိုးရှိတဲ့နေရာဒေသအချို့မှာသူတည်တနာပြုလုပ်တဲ့အနေနဲ့စမ်းသပ်တက်ဆင်သွားမှာဖြစ်ကအစင်ကြီးပါကရေစနစ်ကိုအခြားနေရာတွေမှာလည်းပြောင်းလဲတက်ဆင်အသုံးပြုသွားဖို့ရည်မှန်းထားတယ်လို့သိရပါတယ်။ထို့ခင်မိအစင်မြင့်ဒီပညာသုံး smart ရေမီတာစနစ်ကိုရန်ကုန်မြို့တော်စီပင်သရာရေးကော်မတီရေအရေးမြင့်တဲ့ရေပေးဝေအလုံငန်းတာဝန်ခံအဖွဲ့နဲ့ Northgate Engineering and Technology Code of Letter ပူးပေါင်းပြီးတော့ရန်ကုန်မြို့မှာရှိတဲ့နေရာဒေသအချို့မှာ pilot project အဖြစ်စမ်းသပ်တက်ဆင်ကအသုံးပြုသွားမှာဖြစ်ကြောင်းရေစနစ်ကိုတက်ဆင်အသုံးပြုတဲ့အခါဝေဒန်း3ဦးနဲ့တရက်ကို smart ရေမီတာအလုံးရဲ့တထောင်ခန့်အထိဖတ်နိုင်မယ့်အပြင်ရေသုံးဆဲမှု unit တွေကိုလည်းတိကျစွာရရှိနိုင်မယ့်အားသာချက်တွေကြောင့်စမ်းသပ်အသုံးပြုဖို့အစီအစဉ်ရခြင်းဖြစ်တယ်လို့သိရပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့ပေါင်းတယ်မြို့ဖုန်ကြီးကျောင်း၁၁ကျောင်းနဲ့အခြေခံလူဒန်းစားတွေကိုစံစီစားလူဒန်းတွေဆိုတဲ့သတင်းမှာပြည်ခရိုင်ပေါင်းတယ်မြို့မှာစက်တင်ဘာ19ရက်မနက်ပိုင်းကဖုန်ကြီးကျောင်း၁၁ကျောင်းနဲ့အခြေခံလူဒန်းစားအိမ်ထောင်စု330စုအတွက်ကိုဗစ် -19 ကာလအစောင့်အဝေးရဲ့အခက်အခဲမရှိစေဖို့အလူရှင်ဖယားသိန်းကျောင်းရဟန်းရှင်ဖခင်ကြီးဦးဇန်နကီမိခင်ကြီးသူတမတေကြီးတို့ကိုရည်စူးပြီးတော့ရှမ်းမာလေးကုံမျိုးစုံစတိုးမိသားစုကစံစီစားတွေလူဒန်းခဲ့ပါတယ်ထို့သောလူဒန်းရမှာဦးစွာပေါင်းတယ်မျိုးကဖုန်ကြီးကျောင်း၁၁ကျောင်းကိုတကြောင်းကိုလုံးထွယ်ဆမ်ဝဲအိတ်တိန်စီငါးပိတ်တာတပုံးနဲ့အခြားလူဝယ်ပစ္စည်းစုံတို့ကိုတယောက်လူဒန်းခဲ့ကြပါတယ်။ထို့နောက်ဖျားကြီးလမ်းမှာရှိတဲ့ရှမ်းမာလေးကုံမျိုးစုံစတိုးဆိုင်ရှိမှာမင်းကွက်၃ရွက်ကွက်ရွှေတီ၁ကွက်တစ်မှာရှိတဲ့အခြေခံလူဒန်းစားအိမ်တော်စု190စု39လမ်းအရှေ့ပိုင်းမှာရှိတဲ့အိမ်တော်စု80စုနဲ့ကုန်တင်ကုန်ချဈေးလုံတာအဖွဲအိမ်တော်စု40စုစုစုပေါင်းအိမ်တောင်စု330လို့အတွက်တအိမ်တောင်ကို11စီ90ကျပ်သားတပူးနဲ့စားတထုတ်စီကို COVID-19 ရောဂါစီးကန်းချက်နဲ့အညီတန်းစီစနစ်ဖြင့်ပေးဝေအလူဒန်းခဲ့လို့တင်ပြရရှိပါရဲ့ရှင်။တမိုင်းတလျှောက် 110 billion view အထိရရှိခဲ့ပြီးတော့အမကန်းစံချိန်ကိုချိုးလိုက်တဲ့ BTS ဂျုံကူဆိုတဲ့တင်မှာ
BTS jungkook-ga TikTok ma gaba hashtag anya song ne uji anya song san de ko chou khe pi lo 9 ya atwe ma jishu tu 1 billion thet do khe ba de jungkook ma ko bai TikTok account ma shi be me tu ye hashtag tuk khu ji si ga praitat twe cha ma titi tata chaw cha ne bo ya ba de tu ga TikTok re ma shi de hashtag twe re ga jishu tu anya song ko bai san twin ko be thet man chou khe ba de BTS apwe win jungkook-ga tu ga TikTok game phit chaung gaba san ne ko chou phyat pi lo selat tat te ja khe ba de yakune match la ma jungkook ga tiktok ma individual hashtag 340 ya shi khe ba de july la 21 ya ni ga sa pi lo bds jungkook ye tiktok hashtag jungkook ga jishu tu 160 jaw twa khe pi lo a chain taw le a twe ma hlin myan sa to la ba de tho chaw tu ga next level tuk khu ko yauk ni bi hu pyaw le ma at aw ba ne september 14 ya ma jishu tu 71 billion a chi shi khe pi lo 9 ya a twe hashtag jungkook ga jishu tu 1 billion ya shi khe ba de September 19 ရက်နေ့ကစပြီးတော့ TikTok မှာ Jungkook ရဲ့ hashtag က #jishutu 72 billion တော်သွားခဲ့ပါတယ်။ Jungkook က TikTok မှာ most views individual hashtag အတွက်သူရဲ့ကိုယ်ပိုင်စာချုပ်ကိုထပ်မံချိုးဖျက်ခဲ့ပြီးတော့တမိုင်းတစ်လျှောက်မှာ #jishutu 72 billion အထိရရှိရဲ့ပထမဆုံးသောသူဖြစ်လာခဲ့ပါတယ်။ hashtag Jungkook အပြင် TikTok မှာရှိတဲ့အခြား PDF Jungkook hashtag တွေကတနည်းထက်တနည်း #jishutu ပိုများလာပါတယ်။September 20ရက်အထိ #jungkook ကကျူးကျူးမှု 26.5 billion ရရှိခဲ့ပြီးတော့ jungkook ကကျူးကျူးမှု 10.7 billion ရရှိခဲ့ပါတယ် TikTok platform ပေါ်မှာ jungkook ရဲ့ top 3 #စုစုပေါင်းက 110 billion ရရှိခဲ့လို့သတင်းရရှိပါတယ်ရှင်နောက်ဆုံးသတင်းတစ်ပုဒ်ကတော့ကင်ဆာယောဂခံစားနေရသူတဦးကို Arbis ကပြောခဲ့တဲ့ Ryan Reynolds ဆိုတဲ့သတင်းမှာမင်းသား Ryan Reynolds ကကင်ဆာယောဂခံစားနေရတဲ့သူ့ရဲ့ပရိသတ်တဦးကိုစိတ်သက်အားတက်စေမယ့်အားပေးစကားလေးနဲ့အားပေးလိုက်ပါတယ်။အသက်44နှစ်အရွယ်ရှိပြီဖြစ်တဲ့ Ryan Reynolds က Julie Rose ဆိုတဲ့ကင်ဆာယောဂကုသမှုခံယူနေရတဲ့ကနေဒီးယားအမျိုးသမီးတဦးအတွက်အခုလိုအားပေးစကားပြောကြားခဲ့ရဖြစ်ပါတယ်။သူမအတွက်အားပေးစကားကိုတော့ဗီဒီယိုနဲ့စကားလက်ဆောင်ပါခဲ့ရဖြစ်ပြီးတော့မင်းသားရဲ့စင်နာတက်မှုအတွက် Twitter မှာတော့နာမည်ကြီးနေပါတယ်။အဆိုပါဗီဒီယိုထဲမှာတော့ Ryan ကဂျူလီအတွက်တရရရွယ်ပြီးတော့အားပေးစကားပြောထားတာပါဂျူလီရေကျွန်တော်ကတော့ Ryan Reynolds ပါဒီဗီဒီယိုလေးကိုပို့ပေးချင်ရတဲ့အကြောင်းရင်းကတော့ကျွန်တော်အမအတွက်စိတ်ပူပေးနေရဆိုတာအမသိသွားအောင်ပါအမအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ရင်ကိုလာထိတာကတော့အမစီမှာအမကိုချစ်ခင်ပေးနေတဲ့အသူတွေအများကြီးရှိနေလို့ပါပဲဘလောက်များလဲဆိုရင်တော့ကျွန်တော်နေရဲ့ Boston အထိကျွန်တော်နားရဲ့အထိအမအကြောင်းကရောက်လာတဲ့အထိပါပဲအမစီကိုချစ်ချင်းမြတ်တာတွေအများကြီးပို့တာလိုက်ပါတယ်အမခံစားနေရတာတွေလည်းကျွန်တော်နားလဲပါတယ်။အားတင်ထားပါအောင်။တရက်တော့အမနဲ့လူချင်းတွေ့ရမယ်လို့မျှော်လင့်ပါတယ်လို့ Ryan ကဆိုထားတာဖြစ်ပါတယ်။ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ဝေနာခံစားနေရတဲ့ Julie ကတော့တကယ်ဝမ်းမြောက်နေပါတယ်။ဒါအပြင်သူမကတခြားသောနာမည်ကျော်တွေစီကလည်းအားပေးစကားတွေရရှိထားပါသေးတယ်လို့သိရပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒီကနေ့အတွက်နေ့စဉ်သတင်းအစီအစဉ်ကိုဒီမှာပဲညှိနှိုင်းပါတယ်။ပရိသတ်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်။